ဆယ်ဆောက်ပြီဆိုလို့ရှိရင်သူကဒီချန်ပီယံဝင်ကြီးဌာနကဆယ်တဆယ်ဆောက်ပြီဆိုလို့ရှိရင်သူ့ရဲ့ဒီဆယ်ရဲ့အန်ရပြုတ်နိုင်တဲ့ area ကိုသူကကြိုပြီးတော့မှပြည်သူလူထုကိုကြိုပြီးသတိပေးထားတယ်အခုရန်နိုင်မင်းဆက်ဆက်ရင်မှာကျတော့ MI 74စီးလောက်နိုင်စက်တန်းစစ်ဖြစ်တဲ့နေရာကိုချပြီးတော့မှခုနက MI 35တို့ဘာတော့ကနေပြီးတော့ဝဲပြီးတော့ပြစ်တာမျိုးဟုတ်အားလုံးမင်္ဂလာပါဗျဟိုဘယ်လိုပြောရမလဲဆိုမင်္ဂလာပါလို့ပြောရဖို့တောင်းမယ်ပေါ့နော်တကယ်ဥပ္ပိုလ်ကျွန်တော်တို့ဗီဒီယိုထဲမှာဖြစ်ပျက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးတော့မှတော်တော်လေးလေးဒါအဲဟိုအမင်္ဂလာသတင်းတွေပဲကြားနေရတာပေါ့နော်အမင်္ဂလာသတင်းတွေကြားရဆိုတော့ပြည်သူတွေအနေနဲ့လည်းဒါရေဘေးနဲ့ပတ်သက်လို့အတိဒုက္ခရောက်နေကြတာကြီးလည်းအများကြီးပြီးရင်တွန်လိုင်းတက်ဖွဲ့ဒီလည်းတချို့ statement တွေထုတ်ပြီးတော့မှတချို့ပြည်သူကိုသတိထားဖို့တွေအတိပေးတယ်ပြီးလို့ရှိရင်တချို့ဆိုတကယ်ဥပ္ပိုလ်မြေပြင်ထိလိုက်ပြီးတော့မှဆင်းကယ်ရတယ်ပေါ့နော်ကယ်ရတဲ့အချိန်မှာလည်းအသက်ဆုံးရှုံးသွားတဲ့ဒေါ်လိုင်းတက်ဖွဲ့ဝင်တွေလည်းဒါစစ်တိုက်တာမဟုတ်ဘဲနဲ့ပေါ့နော်အပြည်သူကယ်တဲ့င်းနဲ့အသက်ဆုံးရှုံးသွားတဲ့ဒေါ်လိုင်းတက်ဖွဲ့တွေတည်င်းနေလေတာကျွန်တော်တို့အများကြီးကြားနေရတာပေါ့နော်အဲဒီရက်ပိုင်းမှာကျတော့အဲဟိုဘာပေါ့ဆရာဒီလိုမျိုးအဲဒီဒေါ်လိုင်းရေးဘက်ကိုအဲဒီရက်ပိုင်းမှာဒေါ်လိုင်းတက်ဖွဲ့တွေကဒေါ်လိုင်းရေးဘက်ကိုဇောက်ချပြီးတော့မလုံနိုင်တဲ့အခြေအနေလေးတော့နည်းနည်းတော့ရှိတာပေါ့အဲ့တော့စီးရီတည်င်းအနေနဲ့ကလည်းအဲဒီရက်ပိုင်းမှာတိတ်ပြီးတော့မထူးကြဘူးပေါ့နော်မထူးကြဘူးဒါပေမဲ့တချို့နေရာလေးတွေမှာအဲ့ဒီရေဘေးဖြစ်စဉ်မကြုံတဲ့တချို့ line လေးတို့ဘာလို့နေရာမျိုးတွေမှာတော့ဒါစခန်းသိန်းအဲစခန်းအသေးလေးတွေ၅ခုလောက်တင်းတာတို့ဘာလို့ဒီဟာကြီးလဲလက်နဲ့မျိုးစုံတွေပါရတာတော့ဒီသတင်းလေးတွေလည်းတော့တချို့အားရစရာလေးတော့ရှိတယ်ပေါ့ဒါပေမဲ့အားရစရာနဲ့အဲဒီဘက်ကဒုက္ခဖြစ်နေတာနဲ့သွားရှင်မယ်ဆိုလို့ရှိရင်တော့ဒုက္ခဖြစ်နေတာပို့ပြီးတော့အလေးတာတာပေါ့နော်အလေးတာတဲ့အခါကျတော့ဒုက္ခဖြစ်နေတဲ့ဘက်ကိုပဲဟိုဖြင်းရနေပြီကျွန်တော်လည်းစိတ်မကောင်းနေတဲ့သတင်းတွေအများကြီးကြုံရတာပေါ့နော်အများကြီးကြုံရတာမှကျွန်တော်တို့ကအဲ့ဒါ2008တုန်းကဆိုလို့ရှိရင်နာဂစ်ဖြစ်တော့ဆိုလို့ရှိရင်ကျွန်တော်တို့ကတက်ထဲမှာပဲရှိသေးတာဟုတ်လားဆရာကြီးလည်းတက်ထဲမှာပဲပေါ့နော်အဲကျွန်တော်တက်ထဲမှာရှိတဲ့အချိန်ခါတုန်းကကျွန်တော်အဲ့တုန်းကဟိုမှာအဲဒီလှဲကူးရဲမော်မှာဟုတ်ကဲ့ရဲမော်ဟိုမှာအဲခါကမှာကျွန်တော်အချိန်လေးကူးလက်နေကြီးတင်တဲ့အကြောင်းမှာကျွန်တော်လက်နေကြီးနီးပြရာရှိတင်တဲ့တက်နေရဟုတ်တက်တဲ့အချိန်ဆိုတော့ကျွန်တော်ညဘက်ကြီးမသိလိုက်ဘူးအဲ့တော့ည2နာရီလောက်ပေါ့နော်နာနိုင်3နာရီလောက်ကြာလေရတားတိုက်တယ်ပေါ့ကျွန်တော်တို့ကဒီလိုတစ်ထက်ဆောင်လေးတွေနဲ့ပေါ့နေရတာဟိုဆရာကြီးရောက်ဖို့ရောက်ဖို့လိမ့်မယ်ဒီဟွားနေဝင်လို့ရှိရင်အဲဒီအာဂသိပ္ပံတို့ဘာတို့ကနေဟိုဘက်ဆက်ဝင်သွားရင်ရာကတာနှစ်ကိုရာကတာနှစ်နာရောက်ခါနီးမှာဟိုခါကရှိရလေဟုတ်ကဲ့အဲ့မှာတစ်ထက်ဆောင်လေးနဲ့နေရတဲ့ခါကျတော့အဲ့မှာညဘက်နာနိုင်3နာရီလောက်လေရတူတိုက်ဟာငါတို့တစ်ထက်ဆောင်လေးတောင်ပဲပေါ့နော်ဟိုဒီဟိုဘာကြာဆောင်လေးတောင်မှာပဲတားဟွာဖြစ်တယ်ပေါ့နော်လှုပ်တယ်ပေါ့လို့တဲ့ဘာမှမဖြစ်အောင်မလဲပေါ့တရားပြီးတော့မှမနဲ့ကြတော့ကျွန်တော်တို့ကအဲ့နေ့ကလည်းဖြစ်ချင်တော့တောက်ကြညနေလို့ဟုတ်စနေမနဲ့ကြတော့ကျွန်တော်တို့ကဒီဟိုဘောဘရိတ်ဆားဖို့ဆိုပြီးရမှဟိုရှေ့ကဆိုင်ုံသွားတာပေါ့ဟုတ်ဟုတ်ဆိုင်ုံသွားချိန်မှာဆိုင်ရမရှိတော့ဆိုင်ရကျွန်တော်ကြွက်ဂုတ်ပြီးလို့ပဲအပြားလိုက်ကြီးဖြစ်နေပြီပေါ့နော်အပြားလိုက်ကြီးဖြစ်နေအဲ့ခါကျမှကျွန်တော်တို့ကအဲ့တုန်းကဒီဖုန်းတွေလည်းရမ်းမထွန်းကားသေးပေါ့နော်ဖုန်းတော့မှဟိုဒီ GSM ဆိုရင် keypad နဲ့ဟိုတုံးတဲ့ခစ်ပဲရှိသေးတာ哦ရှိတော့အဲဒီရေဒီယိုသတင်းတွေတခြား TV သတင်းတွေအပြင်တခြားလူတွေပြောတဲ့သတင်းတွေ లై နားထောင်ရင်းကြမှာအော် ARV တိုင်းမှာတကယ်ဟုတ်ကိုစိုးစိုးရွားရွားကြီးဖြစ်သွားပြီဗောနော်ဖြစ်သွားပြီဆိုတော့စိုးစိုးရွားဖြစ်သွားတဲ့အချိန်မှာလဲကျွန်တော်တို့ကဘာတွေးပြီလဲဆိုတော့ဒီစိုးရွားကတော့အဲဥတန်းရွှေကတော့ကုညီနိုင်မှာပါဗောနော်ကိစ္စနဲ့ပတ်သက်လို့ကုညီနိုင်မှာပါဆိုပြီးတော့မှမျောမှန်းခဲ့တာဗောတိခဲ့တာဗောအဲ့လိုမျိုးဟိုဟာဖြစ်ခဲ့တာဒါပေမဲ့တကယ်လည်းကြာကြောအဲ့ဒီ2008တုန်းကနာဂစ်ချင်းတွေကိုပြန်ကြည့်လို့ရှိရင်အဲနောက်ပိုင်းကျမှကျွန်တော်ပြန်သိရတာပေါ့နော်ဟုတ်ကဲ့ဟိုကဒီပြပကနေလာတဲ့ဟိုထောက်ပံ့ခေစရေးပစ္စည်းရေးဆိုလို့ရှိရင်ကျွန်တော်ရန်ကုန်ပြပဆိုင်လေးစိတ်မှာသူကလေရင်နဲ့အရင်ဆုံးလာပြီးပို့တယ်ပို့ပြီးကမှအဲ့ရနေသူကကားတွေနဲ့ပြန်ခွဲတာပေါ့မြို့နယ်လိုက်ဘယ်မြို့နယ်အရာယူတန်းဘယ်မြို့နယ်ကိုဘယ်ကားဗနစီဘယ်မြို့နယ်ကားဗနစီဆိုခွဲတဲ့ချိန်မှာသူကရောက်ပြီးပြချင်းမှာသူကအဲ့ဒီမှာလုံညိုရင်းယူရတဲ့အဲဒီခြေလင်းတက်ကဘုံမူကြီးတွေဘာတွေပေါ့နော်အဓုဘုံမူကြီးတွေဘုံမူတွေပြီးရင်လေတက်ကလည်းသူတို့ဆိုင်ရပိုင်ရတွေပေါ့နော်ဆိုင်ရပိုင်ရတွေအဲ့ဒီပစ္စည်းတွေကိုအဲတချို့ဟာတွေယူပြီးတော့မှတချို့ဆိုရင်အကောင်းယူရဲအဆုပ်ကိုထည့်ပေးတယ်ဟုတ်ဟုတ်ဟိုကတမမူတယောက်လို့မျိုးဆိုလို့ရှိရင် तू ကမီးဆက်ကြီးဆိုလို့ရှိရင်အကောင်းတစ်လုံးကို तू ကဒီဟိုနိုင်ငံခြားမိတ်ပေါ့တကယ်ဟို brand တစ်ခုရှိတဲ့ဟိုမျိုးဆိုလို့ရှိရင် तू ယူလိုက်တယ်ယူပြီးတော့မှသူ့အိမ်မှာရှိတဲ့အိမ်နောက်ဖေးမှာရှိတဲ့မီးစက်ကိုဖြုတ်ပြီးတော့မှတင်ပေးလိုက်တဲ့ဟာမျိုးတွေရှိတယ်လို့ကျွန်တော်လည်းကြားခဲ့ဘူးတာပေါ့နော်အဲ့တော့ဆရာကြီးရတဲ့လေတက်ကလာတဲ့ခါကျတော့
အဲ့တော့2008နဲ့ပတ်သက်ပြီးတော့မှနာဂိတ်တော့အဒီနိုင်ငံအာဏာပိုင်တွေကစစ်တပ်ကပေါ့နော်အဓိကပြောရင်စစ်တပ်ကဘယ်လိုမျိုးတွေပြည်သူပေါ်မှာရုံးပါခဲ့လဲဆိုတာဟာဆိုင်တီဟာလေးလည်းတစ်ချက်ပြောပြပေးတော့ကျွန်တော်ဒီ2008နာဂိတ်မုန်တိုင်းတော့ကျွန်တော်ကမင်္ဂလာတောင်လေးတက်စကန်ဌာနချုပ်ပေါ့နော်လေကြောင်းရံကာကွယ်ရေးကုကဲမှုဌာနမှာကျွန်တော်တာဝန်ထမ်းဆောင်ရတာလေကြောင်းရံကာကွယ်ရေးကုကဲမှုဌာနကတော့ဘုံဘူးကကျွန်တော်တို့မင်္ဂလာတောင်လေးလေးအပြည့်ပြည့်ဆိုင်ရာလေးစိတ်ကိုစဉ်းသမျှလေးရောကျွန်တော်လိုက်မှတ်အဲ့ဝေးချက်ကနေလိုက်မှတ်ရတယ်ခုနဗဲနိုင်ငံကလေလေဥမာအီသီယိုးပီးယားလေရင်လားအီသီယိုးပီးယားရဆိုရင်ကျွန်တော်တို့ Falcon 100ဒါကျွန်တော်အခုဒီကိုမှတ်ရသေးတယ် Falcon 100လေအမျိုးအစားနဲ့လာလှူတာမျိုးနောက်တစ်ခုကဒီလေရင်မှာဟိုပေါ့ဘာပစ္စည်းလဲဆိုတာလှူဒန်းတဲ့ပစ္စည်းအမျိုးအစားနောက်ပြီးတော့တန်ချိန်ဘယ်လောက်ပါလဲအဲတချို့နိုင်ငံတွေဆိုတာတော်တော်များများတော့လေရင်တစ်စီးကိုတန်ချိန်60ပါတာများတယ်60တန်60ပါတာများတယ်အဲ့မှာမှဒီဟိုပါတော့နော်လေရင်ဆင်းနဲ့အတက်အဆင်းလောက်တာတွေအစားကျွန်တော်လိုက်မှတ်တယ်ဘယ်လေရင်ပတ်ကင်ဘလောက်မှထိုးတယ်အစားအကုန်လုံးလိုက်မှတ်တာဒီလေရင်ဆင်းပြီးတော့လေရင်ဆက်တက်တဲ့အထိဆက်တက်တဲ့အထိလိုက်မှတ်မှတ်ပြီးတော့မှဒီလေရင်နေပြီးတော့ခုနလိုအာမီယာအဖွဲ့တွေလေနိုင်ငံခြားလေရင်တွေဘောပစ္စည်းတွေချပြီးတော့ကျွန်တော်တို့ဒီဟိုပါတော့မင်္ဂလာဝန်လေးတက်စကန်ဌာနချုပ်ထဲကိုဟိုပါတော့ကားတွေပါနေပြန်တဲပြီးတော့ဒီဟန်ကာတွေပဲဗောပိုင်ဟန်ကာတို့အဲတော့ကျွန်တော်တို့ G4 ဟန်ကာရှိတယ်။နောက်ပြီးကျွန်တော် Fokker 27 ဟန်ကာရှိတယ်။ PC9 ဟန်ကာရှိတယ်။ A7 ဟန်ကာရှိတယ်။အဲဟန်ကာတွေတဲ့ဟိုဒီတကဘာလုံးဝလှူတဲ့ပစ္စည်းတွေဟန်ကာတွေတဲ့ဟိုအပြည့်ပဲ။အပြည့်ဟိုမှာဘုံမူကလည်းတကယ်အမြင့်အဲဟန်ကာခေါင်မိုးထီတောက်အောင်ပြည်လာ။နောက်ဆုံးဒီမင်္ဂလာတော်အပြည့်ပြည့်ဆိုင်ရာလေစိတ်ကဘုံမူကလည်းလေပတ်ကင်ထိုးစရာမရှိလို့ဆိုပြီးတော့ကျွန်တော်တို့အိန္ဒိယနိုင်ငံ၊ထိုင်းနိုင်ငံ၊တရုတ်နိုင်ငံအဲ့ဒီနိုင်ငံ၃နိုင်ငံမှာဒီတကဘာလုံးကဒီကျွန်တော်တို့မြန်မာနိုင်ငံနာကစ်ကယ်ဆယ်ရေးအတွက်ဟိုအဲ့တရုတ်တို့ထိုင်းတို့အိန္ဒိယတို့ပါကင်ငါတော့ဟဲ့ပါကင်တော့စုပြုံထားတာဟောစုပြုံထားပြီးတော့မှခုနလိုဒီဘက်ကလွတ်မှဟိုကလာဟောဟောအဲ့လိုစုပြုံထားတဲ့ဥစ္စာကိုဘယ်ကတည်ပြီးလဲဆိုတော့ US Air Force ဩ C130 ငါးစီးနဲ့ဩခုနအိန္ဒိယထိုင်းအများသောအားဖြင့်ထိုင်းကနေပြီးတော့ US Air Force ကနေ C130 ငါးစီးနဲ့တနေ့ကို2ခေါက်5စီးဆို10ခေါက်တဲတယ်တဲတယ်အဲ့မှာမှလှူဒန်းတဲ့ပစ္စည်းတွေကိုကျွန်တော်ဘွားမှာတစ်ခါမှမမြင်ဘူးတဲ့မီးဆက်တွေဂျာမနီပြင်သစ်အီတလီမီးဆက်တွေနောက်ပြီးတော့ရေတန်းဆက်တွေဂျာမနီတို့ဘာတို့ဆိုလာရဲဆိုရေတန်းဆက်ဆိုပုံမှုကလည်းခုနလိုဒီမိန်းလာရေတောင်မှဒီ PA7 အစစ်ဖြစ်အောင်လုပ်တဲ့ရေတန်းဆက်တွေမျိုးလှူတာမီးဆက်တွေဆိုတာပြောမနေနဲ့ကျွန်တော်တို့ဒီလက်ခုပ်တစ်ဖောင်လောက်ရှိတဲ့မီးဆက်အမြင့်ကြီးကလုတ်နှိပ်လိုက်တာတန်းပြီး engine runner ဘေးနာရွာ၄-၅ရွာလောက်ကတော့အဲ့မီးဆက်တလုံးလေးနဲ့မီးပေးထားလို့ရတဲ့မီးဆက်တွေအဲဒါမှအဲ့ခြားဖို့ကဲစအဲ့ကဲစရင်ပစ္စည်းတွေကိုမိုးချုပ်ပြီးဆိုတာနဲ့ဒီအာမီယာဗိုလ်ချုပ်တွေကလာတဲ့တာပေါ့အဲ့တော့တော့ကျွန်တော်တို့မင်္ဂလာတောင်လေးတက်စကန်ဌာနချုပ်မှုကတော့ဗိုလ်ချုပ်စီရောဒုဌာနချုပ်မှုကတော့ကျွန်တော်တို့ဗိုလ်ချုပ်မှုကြီးတန်းရွှေရဲ့တမန်ဗိုလ်မှုချုပ်သိန်းနိုင်ပေါ့သူကတော့ဒုဌာနချုပ်မှုအဲ့ဒါကခုနကဒီကဲစရင်ပစ္စည်းအမျိုးအစားဘလောက်တန်းချိန်ဘလောက်ဆိုတော့မှတ်တဲ့ကျွန်တော်တို့ဒီမင်္ဂလာတောင်လေးတက်စကန်ဟိုဌာနချုပ်မှာဒုဗိုလ်မှူးကြီးတယောက်ရှိတယ်။လိုက်မှတ်တာစည်ရင်သွင်းစည်ရင်သွင်းမှတ်တယ်။ညနေဆိုအဲ့ဗိုလ်ချုပ်တွေလာတယ်ပါလို့ရှင်ဒီလိုက်မှတ်တယ်စည်ရင်မှတ်တယ်ဟိုပေါ့ဗိုလ်မှူးကြီးကနေပြီးတော့ဗိုလ်မှူးချုပ်တိန်တယ်အောင်လာလာတိုင်တာ။ဘာကြီးဆရာယူသွားပြီဆရာအာထားလိုက်တော့ကွာငါလည်းမနိုင်တော့ဘူးဆိုပြီးတော့အဲ့လိုစိတ်ပြက်လက်အောင်ဒါဒီခုနကဗိုလ်မှူးချုပ်တိန်တယ်လို့ဗိုလ်ချုပ်စီရောတို့ဆိုတဲ့အခန်းကြီးကကျွန်တော်တနေ့ကိုမဝင်အောင်ဆိုအကြိမ်ရေ40ထပ်မှဝင်ရအောင်ဒီဘာဘာကြောင့်လဲဆိုလေရင်အတက်စင်းဆက်လက်လေးတွေကျွန်တော်တို့ရေးရေးပြီးတော့သူတို့သွားတဲ့ပုံပေါ်တာဟုတ်လေးပြူပြီးတော့တရင်ပေါ်တာဗိုလ်ချုပ်စင်ရောတို့ဘာလို့ဆိုသူခန်းနေဝင်ကန်လေးဆိုဟာနေဝင်အောင်လေးပြူမနေနဲ့ကွာကျွန်တော်လေးပြူတိုင်းသူကလိုက်ပြူပါတာကျွန်တော်အကြိမ်40ဆိုသူကလည်းအကြိမ်40လိုက်ပြူတယ်ညောင်းနေတယ်တက်တယ်ညောင်းနေအဲ့တော့နေဝင်အောင်မင်းမောက်ဝင်ပြီးတော့ထားတဲ့ပြူကိုထားခဲ့အဲ့မှာကာကွယ်ရေးဦးစီးချုပ်လေးမြတ်ဟိန်းတို့ဘာလို့ဆိုလဲဟာလေးပြူမနေတော့တပည့်ပါညာအဲ့လောက်ထီကိုဒါမှကုတာဒီကျွန်တော်တို့ဟိုကားတွေနဲ့ဖြန့်ပြီးတော့ AIW တန်းကိုရောက်သွားတာအဲတော့တော့ AIW တန်းကလည်းနာကိဖြစ်တော့လမ်းတွေကပြက်စီး6ဘိန်းကားတွေနဲ့ပေါ့6ဘိန်းကားတို့တချို့10ဘိန်းကားတွေနဲ့တင်ပြီးတော့မှတကယ်ပြည်သူတွေလက်ထက်ရောက်တာရန်ရန်ခောက်ဆွဲလောက်ဟုတ်တယ်အစင်းလောက်ပဲရောက်သွားတာပေါ့နော်ဟုတ်တယ်တကယ်နိုင်ငံတကာရဲ့တကယ်အစင်းမြင့်တဲ့ဥစ္စာတွေကဟိုဆက်ပြက်စီးတွေနောက်ပြီးတော့ရွက်ဖြင့်တဲတွေရွက်ဖြင့်တဲဆိုကျွန်တော်တို့ရက်ရှားတို့တချို့တခြားနိုင်ငံတွေကလာတယ်ရွက်ဖြင့်တဲစရာအကောင်းစားတွေဟုတ်တယ်ဒီမိသားစု5ယောက်လောက်ကတော့အဲ့ရွက်ဖြစ်တဲ့ဤတဲမှာကောင်းကောင်းနေလို့ရတယ်အဲ့ဒါကြီးလေသူတို့ကစိတ်ကြိုက်ယူသွားတာဒါ AI တိုင်းကိုရောက်တယ်ဆိုတာတိတ်မရှိတလောက်ပဲပေါ့နော်အဲ့တုန်းကလေဟို
ျွန်တော်တို့လည်းလိုင်းပေါ်မှာဒီနောက်ပိုင်းမှာပေါ့နော်ဟုတ်ပဲနောက်ပိုင်းလိုင်းနေတွင်းတွင်းကြဲကြဲသုံးရတဲ့အချိန်ကျတော့ကျွန်တော်လည်းပြန်ပြီးတော့မှအဲ့ဒီ post rate နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ဖတ်ရတယ်ပေါ့ဟုတ်ဖတ်ရတဲ့ခါကျတော့ဟာဒီ market တော့ကဒီလိုမျိုးအလုတ်ခံရတယ်ဟုတ်ပါမလားပေါ့နော်ဟုတ်ပါမလားဒါကတော့ငါတို့စစ်တပ်ကိုမကောင်းကြောင်းပြောခြင်းတဲ့လူတွေရဲ့ဟိုအကြောင်းပဲလို့ဟိုသူတို့ရဲ့စိတ်ကြောင်းပဲလို့ပဲယူဆခဲ့တာပေါ့နော်ဟုတ်ဒါပေမဲ့တကယ်တကယ်မှာကြတော့ဟိုလိုက်ပြီးတော့မှစုံစမ်းကြည့်တဲ့အခါကျတော့အဲကျွန်တော်တို့ဟိုဟာလို့ပေါ့ဒီ2000ရှီဝါယောင်အရေးခင်းလို့ပေါ့ရှီဝါယောင်အရေးခင်းဖြစ်တဲ့အချိန်မှာသူကဟိုကျွန်တော်တကယ်ဟိုရှီဝါယောင်အရေးခင်းဝင်နှိမ်နှင်းခဲ့တာကရန်ကုန်ဝင်စီးပြီးတော့မှဘုံကြီးကျောင်းတွေကိုသူကညဘက်မှာလိုက်ဖမ်းခဲ့တာကတက်မ66ဟုတ်ဟုတ်အဲကျွန်တော်အဲ့တက်မ66နားမှာနေခဲ့တဲ့အခါကျတော့ကျွန်တော်မျိုးဇာတိကတက်မ66ထဲမှာပဲဟုတ်တော့ထဲမှာဆိုအဲ့ဒီ2008ကြတော့ဒီလက်နေကြီးတင်နေတဲ့အချိန်မှာ66ကတငယ်ချင်းတယောက်ပါတယ်ပါတော့သူနဲ့စကားဆက်မိလို့ပြောရင်းရနေပြီကမှဟုတ်တယ်တဲ့ဒီလိုမျိုးပေါ့နော်ဖုန်းကြောင်းနေဝင်ပြီးဟိုအဖြစ်တယ်ဖုန်းကြီးတွေကအဲမဆိုင်လဲပဲဖမ်းခံရမယ်ဟိုဆိုင်တဲ့ဖုန်းကြီးကလည်းဖမ်းခံမယ်မဆိုင်တဲ့ဖုန်းကြီးကလည်းနည်းနည်းတော့ပြဿနာတော့အရှာခံမယ်အမေးမြန်းခံရမယ်ဆိုညဘက်ကျတော့ကျောင်းမှာမအေးကြောင်ကျောင်းမှာမကြိမ်းကြပဲနဲ့ရှောင်ပြီးတော့မှတခြားနေရာတွေမှာသူကသူဟိုတချို့တီးတန့်ခွဲပြီးတော့ပေါ့နော်လွမျောကလွမျောမှာတွားပြီးတော့ကြိမ်းကြရတာပေါ့ညဘက်ကျတော့ကျင်းတဲ့ချိန်မှာသူကဖုန်းကြောင်းဝင်တဲ့ခါကျရင်မလုပ်လဲဆိုတော့အဲ့ဖုန်းကြောင်းတွေကစက်တီတွေရေခဲတစ်တာတွေစက်တီကြိုင်နေပါအဲ့လိုမျိုးပေါ့နော်တကယ်သူတို့အိမ်နေမှာတကယ်တုံးလို့ရတဲ့လူသုံးဆောင်ပစ္စည်းတွေနဲ့ကိုက်ညီတဲ့ဟာတွေပေါ့နော်တင်ငန်းတို့ဟိုဟာတို့တွေဒါမယူတာကျန်တဲ့ဟာတွေယူခဲ့တာယူခဲ့ပြီးတော့မှသူကဘာပြောပြလဲဆိုတော့မင်းအဲ့66ကလည်းတင်းမူးတဲ့အိမ်နဲ့အရာရှိတဲ့အိမ်ဘုံမူးတဲ့အိမ်ဘွေးတဲ့အိမ်လိုက်ကြည့်ကြည့်တဲ့ဟုတ်ဟိုရေခဲတစ်တာတို့စက်တီတို့ဆိုရင်အဲ့ဒီစိတ်တွေကိုအလူရှင်တွေကဘသူမှကွယ်လွန်သူဘသူကရည်စူးရေတို့ဘသူကအမှုထားရေတို့ဆိုတဲ့ဟာတွေကဟိုမသေးခင်တော့အမှုထားရေတော့တေးပြီးွားလို့ရှိရင်ရည်စူးရေဆိုပြီးတော့မှသူကလှူဒန်းထားတဲ့ဟိုစိတ်တွေကိုဒီဟိုဟာတွေကိုစေးတွေကိုဖျက်ပြီးတော့မှအိမ်ဒီမှာဟိုဟာဖျက်ခဲ့တယ်ဆိုတာဘုံကြီးပစ္စည်းတော်ဒီလိုလုပ်တယ်ဆိုရင်ဒါပြည်သူပစ္စည်းရတော့ဒီလိုလုပ်တယ်ဆိုတာဒါတကယ်ကိုဖြစ်နိုင်တယ်ဆိုတဲ့ဟာလေဒါကျွန်တော်သွတ်တွေးလို့ရတယ်ပေါ့နော်သူတို့ကအခုဆိုလို့ရှိရင်တခါသူကမင်းအောင်လိုင်းထပ်ပြီးတော့ဗာထက်လုပ်ပြောင်းနေတယ်ဆိုပြီပအကူညီတွေကိုဖိတ်ခေါ်ပါတယ်ပေါ့နော်အဲဖိတ်ခေါ်ပါတယ်ဘာညာဆိုပြီးတော့မှသူတို့ပဲပြောခဲ့တယ်သူတို့ပြောခဲ့တဲ့ဇကားကဗာလေဆိုပြီပအကူပစိန်ရိုးဆိုဟုတ်ကဲ့ဟုတ်တယ်မဟုတ်အဲသူကိုယ်တိုင်ကသာလင်အစိုးရဖြစ်တဲ့အတွက်သူကိုယ်သူအစိုးရလို့ခံယူထားတဲ့အတွက်သူပြည်သူကိုသူဘယ်လိုကူညီရမလဲဆိုတော့အကြံဉာဏ်သူ့မှာမရှိတော့ဘူးဆိုတာတွားပြီးတော့ပေါ်လွင်နေပေါ့နော်မချီဘူးအဲ့မှာဟိုစကားဖြတ်ပြောရလို့မဖြစ်နေဘူးကအမတ်တရဘာပြန်ဖြစ်သွားလဲဆိုတော့အဲ့ကျွန်တော်ဒီနာကင်းမှာဟိုစစ်တက်ကဖော်ရှောလုတ်သွားတာပေါ့ဒီအဲ့တုန်းကပြန်ကြိုင်းဝင်ကြီးဟိုကဦးကျော်ဆန်းဦးကျော်ဆန်းဟုတ်တယ်ရပ်ပူပူနဲ့ဟုတ်တယ်အဲသူကဒီခုန18ရဲ့နောက်ဘေးမှာခုနပစ္စည်းတွေတင်နေတဲ့ဟာတွေကိုဖော်ရှောဒါဟိုပြန်ကြိုင်းရနေပြီးတော့မိုက်နဲ့အင်တာဗျူးရိုက်သွားတာပေါ့ဒါမြောက်ဒီမှာတွင်ဘူးအဲ့ဒါကျွန်တော်ဆရာနေပြီးနေဝေးအောင်လဲပြန်မှာဘွားတော်ရောက်နေတယ်ဘွားတော်လဲဆိုလူလဲဆရာကျော်စန်းလေးကျော်စန်းနဲ့ဖော်ချောသွားလုံနေရဲ့အမှန်ဖော်ချောကိုဦးကျော်စန်းအတည့်ရတိုင်းမှာဘုံကပြန်ကြရေးဝင်ကြီးဌာနအနေမှာတော့တက်မတော်ကနေပြီးတော့ဒီလိုကူညီတွေပါတယ်ပြည်သူတွေဒုက္ခရောက်တာကိုဘာညာဖော်ချောသွားပြီးတော့ပြတဲ့ဗီဒီယိုမှတ်တမ်းကျွန်တော်တို့မင်္ဂလာအောင်လေးနဲ့စကန်ဌာနချုပ်မှာလာရိုက်တာပေါ့အဲ့ဒါလေးလည်းအမှတ်တရဖြစ်ခဲ့တာပေါ့တကယ်ဆိုလို့ရှင်ကျွန်တော်တို့ကြားလို့ဆိုလို့ရှင်တွတ်တေဆိုလို့ရှင်သူကတကယ်ကိုဂိတ်မိတယ်ပေါ့နော်ဂိတ်မိရဲ့ဆိုတော့အရင်ထူတယ်ပေါ့မထူဘူးဆိုရင်တော့မှာပဲတကယ်ကိုတတုဒီအည်သွေးကျွန်တော်ဒီတန်မဟုတ်ဘူးတွတ်မဟုတ်ဘဲနဲ့ဒီတတုနဲ့ဟိုဟာကသူကတန်ကြီးမတက်ဘူးပြီးရင်ဒီအမိုးဘော်ကိုကျွန်တော်တို့အဘေးနားမှာအိမ်ဘေးနားမှာတစ်ပင်တွေပါရှိလို့အရွက်တွေပါကြွေကြပြီးတော့မှာသူကဒီရေကြီးတွေပါတက်ပြီးတော့မှာဟိုဟာဖြစ်တဲ့ဆိုရင်တော့မှာပဲအဲဒီကောင်ကဆွေးမြေ့ပြီးပေါက်သွားတာတို့ပါတော့ပေါက်နေတာမျိုးမရှိဘူးဗျကျွန်တော်ခေါ်တာအလူစင်းခေါ်တာပေါ့အလူစင်းအဲ့လိုမျိုးတွတ်တေးရစားတကယ်ကိုဂိတ်မိတဲ့တွတ်တေပါဒီနိုင်ငံတကာကနေတကယ်ထောက်ပံ့နေတယ်ပေါ့နော်ဒါပေမဲ့အဲ့ဒီဂိတ်တွေကိုပါအဲ့ဒီတွတ်တေကိုပါလောက်လဲဆိုတော့ဒီဘက်ကမြန်မာပြည်ကတွတ်တေနဲ့ပါပါလော်လော်လေးနဲ့အစားထိုးတယ်ထိုးပြီးတော့မှအဲ့ဒီတွတ်တေကိုတခြားနေရာမှာသူတို့အိမ်နေဆောက်တဲ့နေရာကိုပို့တာတို့သူတို့တပည့်တွေအိမ်နေဆောက်တဲ့နေရာတို့ဒါမှမဟုတ်လို့ရှိရင်တခုခုဟိုပြန်ရောင်းစားမဲ့အိမ်တွေပေါ့နော်ပြန်ရောင်းစားမဲ့အိမ်တွေပါတွေကိုတောက်ပြီးတော့မှအဲ့ဒါတွေမိုးခိုင်းတာတို့ပါတွေအဲ့လိုမျိုးတွေအစ်လုတ်ခဲ့တယ်လို့လည်းဒါကြားခဲ့ရတာပေါ့နော်အဲ့ဒီအပြင်ကျွန်တော်ကဒီထိုင်းနိုင်ငံဟိုဘုံဘူးကအဲ့တုန်းကဆိုဒီဇယ်ပေါ့ဂါလန်2သိန်းလို့အဂါလန်4သိန်းလို့အဲ့လိုမျိုးတွေဒါပြည်သူတွေကိုလှူခဲ့တာဒါပေမဲ့လည်းပြည်သူတွေလက်ထဲကိုဒီဟိုစီးဆိုတာမြင်တော့မြင်မှမြင်ရတာမဟုတ်ဘူးပေါ့လေအဲ့လိုမျိုးတွေကြုံတွေ့ခဲ့ဟုတ်အဲ့ဒါလေဒါဒီနေ့ခြေနေပြောရမယ်ဆိုလို့ရှိရင်ဒါနိုင်ငံတကာကလည်းဒီဟာကိုတိနေလောက်ပြီလို့ယူဆတယ်ပေါ့နော်ဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့အရင်တော့ဆိုလို့ရှိရင်တကယ်ဖြစ်ပြီဆိုတာနဲ့
ချက်ချင်းသူဖြစ်ပြီးတာနဲ့ချက်ချင်းလာတာဟုတ်နိုင်ငံတကာချက်ချင်းလာပြီးတော့သူကချက်ချင်းလာကူညီတာအခုဒါလည်းနိုင်ငံတကာဒီမင်းအောင်လှိုင်ရဲ့သွားမဲ့အကွက်ကိုသူကမြင်နေပြီးကြိုးမြင်နေပြီးလို့ပြောလို့ရတာပေါ့နော်ဟုတ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မှဒီအေးကျွန်တော်တည်င်းမှလည်းကြားရတာပေါ့ကြားတဲ့အချိန်မှာဘာလဲဆိုတော့ဒီချစ်ကောင်စီကဒီရေဘေးကဲတဲ့အပြီဟိုဟိုရေဘေးဒုက္ခရောက်နေပြည်သူတွေပေါ့နော်လိုက်ပြီးကူညီတဲ့အချိန်မှာသူကဒီစစ်ကောင်စီတပ်သား2ဦးပေါ့နော်တပ်သား2ဦးကရေထဲမျောပါပြီးတော့မှအဲရှာမတွေ့ဘူးဘာညာဆိုတော့ဟိုအတန်လေးလဲထွက်လာတာတော့ကြားရတယ်ပေါ့နော်အဲ့တော့သူတို့ကူညီတာက2ယောက်ပဲ2ယောက်ပဲအသက်ဆုံးရှုံးသွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တော်လိုင်းတပ်ဖွဲ့တွေကတကယ်ဟုတ်ပြည်သူကိုကူညီတဲ့အချိန်မှာအဲ KNDF ကဆိုလို့ရှိရင်ဒီကရင်နီဘက်ကဆိုလို့ရှိရင်စစ်တပ်သား18ဦးတောင်ပဲဒါအသက်ဆုံးရှုံးရတဲ့အထိကိုတကယ်ပြည်သူကိုလိုက်ပြီးတော့မှဟိုကူညီခဲ့တာပေါ့နော်အဲ့တော့တော်လိုင်းတပ်ဖွဲ့နဲ့အဲစစ်ကောင်စီနဲ့တွားပြီးတော့ချိန်ထိုးပြီးစဉ်းစားမယ်ဆိုလို့ရှိရင်ဘယ်လောက်ထိကိုပြည်သူပေါ်မှာတကယ်ဟိုဟွာဖြစ်လဲဆိုတော့သူကပြောရမယ်ဆိုလို့ရှိရင်တော်လှန်ရေးအတွက်ဟိုအာယုံမဆိုင်နိုင်အောင်အဲအချိန်မအားအောင်လို့ဒီရေဘေးဒုက္ခကြီးကမင်းအောင်လှိုင်အတွက်အကွက်ကောင်းလို့တောင်ဒါကျွန်တော်တို့အနေနဲ့တွားပြီးတော့ဟိုမြင်မယ်ဆိုမြင်လို့ရတာပေါ့နော်မသိရင်ဟိုကျွန်တော်စိတ်ဒါကျွန်တော်တယောက်ထဲရဲ့ဟိုအထင်ပေါ်ပုံမူကရန်နိုင်မင်းစစ်စေရေးကအော်ရမတော်ပါနေသေးပါနေသလားလို့တော့ကျွန်တော်တွေးမိတယ်ဗောနိဟုတ်ဟိုမထင်မတဲ့ဆယ်ဒီဖောက်ချဖို့တဲ့မတကယ်က तू ဆယ်ဖောက်ချဖို့ဆိုလို့ရှိရင်ဒီရေလွမ်းမိုးဧရိယာ तू ဆယ်တစ်ဆယ်ဆောက်ပြီဆိုလို့ရှိရင် तू ဒီချန်ပီယံဝင်းကြီးဌာနကဆယ်တစ်ဆယ်ဆောက်ပြီဆိုလို့ရှိရင် तू ရဲ့ဒီဆယ်ရဲ့အန်နေပြုတ်နိုင်တဲ့ဧရိယာကို तू ကြိုပြီးတော့မှပြည်သူလူထုကိုကြိုပြီးသတိပေးထားတယ်တကယ်လို့ဆယ်ဖောက်ချမယ်ဆိုရင်ဘဏ္ဍာရီအတော်တွင်းမှာဘဏ္ဍာရီတော်တွင်းဆိုတာကဘယ်လိုလဲဆိုပြည်သူရွှေ့ကြင်ရမယ်ဟုတ်တယ်ရွှေ့ကြင်သူဒီရွာတွေအကုန်လုံးရွှေ့သွားဖို့တယ်ဒီမှာရေလွှမ်းမှုရွာက10ရွာရှိရယ်သုံးဖို့10အုပ်စုပေါ့နော်10အုပ်စုရှိရယ်ရွာအုပ်စုပေါင်း10အုပ်စုရှိရယ်တရွာမှာဟိုတအုပ်စုမှာ10ရွာရှိရင်ရှိမယ်15ရွာရှိရင်ရှိမယ်ပေါ့ရွာပေါင်းဟိုရာချီးပြီးတော့ရှိရင်လည်းရှိမှာပေါ့အဲ့ဒီရာချီးပြီးရှိတဲ့ရွာတွေကဒီဘေးလွတ်ရာကိုရေဘေးလွတ်ရာကိုသွားဖို့အတွက်ရွှေ့ဖို့အတွက်အချိန်ဘယ်လောက်ကြာမလဲ24နာရီကြာမလား48နာရီကြာမလား82နာရီကြာမလားဆိုတဲ့ဟာကိုသူတို့ကတခါတည်းဒီဆယ်မြောင်းဝင်းကြီးဌာနတခါတည်းချိန်ထိုးပြီးကမှဆယ်ကိုဆောက်တာဆောက်ပြီးဝိုင်းလေသူကအဲ့ဆယ်ကိုဒီဆယ်ဖောက်ချရုံမဲ့စိုးရင်ရေမှတ်ကိုရောက်ပြီရောက်ပြီဆိုလို့ရှိရင်နောက်82နာရီအတော်တွင်းမှာရေကဆယ်ကျောလာနိုင်တယ်အဲ့ဒီအတွက်82နာရီတော်တွင်းမှာဖောက်ချရုံမဲ့ဒါဆိုရင်တော့ဒီကြေးရပြီသူလူလူအဲ့82နာရီမတိုင်ခင်ကြိုပြီးတတိပေးရမယ်82နာရီအတွင်း3ရက်အတွင်းပေါ့နော်ရအောင်ပြောင်းရှိပါနေဘေးလွတ်ရာကိုပြောင်းရှိပါဘေးလွတ်ရာ area တွေကတော့ဘာဖြစ်ပါလဲဆိုတဲ့ဟာကိုလုံးတင်တာပေါ့နော်အဲဒါအဲ့လိုမလုံးဖဲနဲ့အပြည်သူလူထုရေပေးမြုပ်လိုက်တယ်ဆိုတဲ့ဟာကြီးကဘာနဲ့တွတ်တူလဲဆိုတော့ဟိုတန်းသီးကြွေကြိုက်ကြီးနေကြိုက်လို့ပဲပြောရမှာဘယ်လိုဖြစ်ရမလဲဟိုဟိုဘာလဲဟိုနူရဝဲဆွဲလက်ရတခိုးထောင်းဆိုသလိုပဲပြည်သူကဒီတော်လိုင်းရေးအတွက်ဒီတော်လိုင်းရေးအတွက်လည်းတကယ်ကိုအားသုံးခွန်ဆိုင်လုံးနေရတယ်ပြီးလို့ရှိရင်ဒီမင်းအောင်လှိုင်စစ်တဲ့ရုံမှမှုကိုလည်းခံနေရတယ်။အဲ့ဒီကမှပထမဆုံးကငဖေးပေါ့ကိုကိုဗစ်ဒုက္ခတွေသူတို့ခံခဲ့ရကိုဗစ်ပြီးတော့ကိုစစ်ဟုတ်ဒီစစ်သားနှိမ့်ဆက်တာကလည်းနော်စစ်ဘေးကြောင့်လည်းသူတို့မှအတိဒုက္ခရောက်ရတယ်။ပြီးတော့တစ်ခါဒီရေဘေးပေါ့နော်ရေဘေးကတစ်ခါထက်လာပြန်တဲ့အခါကျတော့ပြည်သူကတော်လှန်ရေးဘက်ကိုမျက်နှာမူလို့မရအောင်လို့သူကတမင်တကာများဒီရေဘေးကြီးကိုလွတ်ပေးလိုက်သလားဆိုတော့အခြေအနေမျိုးကြီးကျွန်တော်တွားပြီးတော့တွေးရတာပေါ့နော်အဲ့ကြောင့်ဟိုဆရာကြီးပြောလို့ရန်တိုင်းမင်းရမြန်ဟိုတမင်တကာများသူဟိုခြောက်ခွာကြီးပစေကြီးရင်ဒီကောင်းနေဒုက္ခရောက်ဝါဒုက္ခရောက်ဝါနဲ့ရင်မျိုးတဲ့ area တွေကပြန်လဲထူထောင်ရေးလောက်ရတာနဲ့အိမ်တွေပြန်ပြင်ရတာနဲ့စီးပွားရေးပြန်လောက်ရတာနဲ့ဆိုလို့ရှိရင်တော်လိုင်းကိုဂယုမဆိုင်နိုင်တော့ဘူးဆိုတော့ပုံစံမျိုးပေါ့နော်အသားမပေးနိုင်တော့ဆိုတော့ပုံစံမျိုးထိဖြစ်အောင်မြန်သူလုံနေတာလားပေါ့နော်ကျွန်တော်အဲ့လိုလဲတွားပြီးတော့စဉ်းစားလို့ရတယ်ဟိုဒီနောက်တစ်ခုကဘုံဘုကသူကတကယ်ကျွန်တော်တို့ဟိုခုနဆယ်ရီလွတ်မယ်ပဲဖြစ်ဖြစ်ဟိုဘာပေါ့နော်ဆယ်ရီဖောက်ချမယ်ပဲဖြစ်ဖြစ်ကျွန်တော်တို့မြင်လုံးထင်လုံးပေါ့နေကင်းဘက်ပေါ့ဥမာမနက်ခင်းဘက်နေကင်းဘက်ဒါမျိုးလွတ်တယ်ဆိုရင်ဒီရေပြင်းရဲ့နေသားကိုပြည်သူတွေကကြည့်ပြီးတော့မှဘယ်ဘက်ကိုချောင်းတင့်တယ်ဘယ်ဘက်ကိုချောင်းတင့်တယ်ဆိုတော့ဟိုပြေးတင့်တယ်ဆိုတာသိရတယ်အခုခါကျွန်တော်ဘုံဘုကညဘက်ဆယ်နိုင်ဆိုတာတကယ်ပြည်သူအိတ်ချိန်ကြာမှသူကရေတမင်တက်တက်ဟိုနှစ်လိုက်တယ်လို့မျိုးပေါ့ဥမာဒီရေနစ်တဲ့မြေပုံပြန်ကြည့်မယ်ဆိုရင်ပုံမူကဟိုပါပေါ့ကျွန်တော်တို့အဲကြောက်ဆယ်မြစ်သားဟိုဝန်တွင်မိထီလာကျွန်တော်တို့ပြောဝယ်ရမဲတဲ့ပေါ့အဲ့ဒီအညာဒေတာကနေပြီးတော့ဘေးပတ်ပတ်လဲရတကယ်တမ်းကျတော့ကျွန်တော်တို့ဒီနေပြည်တော်ပေါ့နော်နေပြည်တော်နဲ့ပတ်ချလဲဘက်ကိုလာမယ်ကျွန်တော်တို့အညာဘက်ကပြည်သူတွေကိုကျွန်တော်တို့ရဲ့တော်လန်ရေးရဲဘော်တွေကိုမလာနိုင်အောင်လို့ပဲ
ကျွန်တော်ရဲ့အမြင်ပြောတာဟုတ်တယ်ဒါသူတခြားလူဘယ်လိုတွေးလဲတော့မသိပါဘူးเนาะအဲ့လိုမျိုးဟိုဟာဖြစ်ပြီးတော့မှရေကြီးအောင်တမင်တက်တက်လဲလောက်လိုက်တယ်လို့မြင်တယ်ပေါ့เนาะဒီရေကြီးမှုမှောင်နောက်မှာမှတို့ကချဝိကေကျေးပုံမူကကျွန်တော်တို့လေတက်မှာဆိုရင်ခုနလိုချဝိကေကျေးလေးကျင်ကန်းဆိုတာအဲ6လတစ်ကြိမ်လောက်တယ်ဒါယူရိုကော့ပရာလေးရင်းနေတယ်ဒါပေမဲ့အခုထိချဝိကေကျေးလေးကျင်ကန်းတာလောက်တာဟိုဒီသူလက်တွေမှာမကယ်သေးဘူးဟုတ်တယ်ဟုတ်တယ်လက်တွေမကယ်သေးမပြင်ဟိုရေကြီးတဲ့ကာလမှာညဘက်ကြီးဘုံလိုက်ကျဲသေးတယ်ဟုတ်တယ်ဟုတ်တယ်ဘုံလိုက်ကျဲနေတာနောက်တစ်ခုကအခုဒီအဲ့ဘုံကျဲတဲ့ဖြစ်စဉ်ကိုပြန်ပြောမယ်ဆိုရင်ဘုံကရင်တော့ဘုံကျဲဘုံနဲ့မတူဘူးဒီရန်တိုင်းမဆက်စင်ရေးဆိုတာအခုကျွန်တော်ကြည့်လိုက်လို့ရှင် MI 70ပေါ့ MI 70တစည်းကကျွန်တော်တို့25ရောက်ရောက်30စက်သားဆန့်တယ်ပေါ့တစည်းတည်းနဲ့ရင်တော့တစည်းနှစ်စည်းပဲဆက်တာအခုရန်တိုင်းမဆက်စင်ရေးမှာဆိုတော့ MI 70 4စည်းလောက်နဲ့စက်သားစစ်ဖြစ်တဲ့နေရာကိုချပြီးတော့မှခုနက MI 35တို့ဘာတို့ကနေပြီးတော့ဝဲပြီးတော့ပစ်တာမျိုးနောက်တစ်ခုက Jet Fighter တွေကျွန်တော်တို့ဒီလေတက်ပေါ့လေလေမွေးနေတွေမှာအဲအရှိုးလောက်တဲ့ပုံစံမျိုးတွေရန်တိုင်းမဆက်စင်ရေးဒီပြည်သူမှကျတော့ဒီဘက်ကိုကျတော့ကျွန်တော်တော်လန်ရေးရဲပေါ့တဲ့တော်လန်ပြည်သူတွေကိုရေးနှစ်ထားပြီးဟိုဘက်ကဥစ္စာကိုရန်တိုင်းမဆက်စင်ရေးနဲ့အုံလိုက်ကျင်းလိုက်နေလို့မျိုးဟိုလေချောင်းတိုက်ခိုက်မှုလုပ်နေတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဟိုဘက်ဒီ main online ကိုတိုင်လည်းအခုနောက်ဆုံးအဲဒီဘယ်လိုစစ်ရှုံးမိန်ကုန်းပေါ့နော်ဟုတ်ကဲ့နောက်ဆုံးစစ်ရှုံးမိန်ကုန်းသူထွက်ပြောတဲ့အချိန်မှာဟိုကိုသူပြောခဲ့တဲ့ဇာတ်ကားပါတာပေါ့အဲဒီ KNU တက်မှာ1နှစ်3ဟာဆိုလို့ရှိရင်ပဲအဲဒီနေပြည်တော်ကိုချင်းချောက်ဖို့တော့တော်ဝင်တိုက်ဖို့အတွက်ဟိုလူစုနေတဲ့တည်င်းဟိုဆေးရေးပြင်ဆင်နေတယ်ဆိုတဲ့ဟာလေသူတို့အနေနဲ့ဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ကြိုပြီးတော့တည်တယ်လို့ပါလို့ပြောခဲ့တယ်ဟုတ်ကဲ့အဲ့တော့ဒီနေ့ဟိုဖြစ်တဲ့အချိန်မှာဒီနေပြည်တော်အနားအနီးတစ်ဝိုက်ကပေါ့နော်ဒီငလိုက်ချောင်းရဲ့တိုက်ဒီတိုက်ချောင်းရဲ့ပေါ့နော်အဲ့ချောင်းနဲ့ချောင်းကရေကသူတို့နေပြည်တော်ပဲကြာသွားတဲ့အချိန်မှာသူကဘယ်ထဲဝင်သွားလဲစစ်တောင်းမြစ်ထဲဝင်သွားတာပေါ့စစ်တောင်းမြစ်ထဲဝင်သွားပြီးတော့စစ်တောင်းမြစ်ဝန်းကိုအခုဆိုလို့ရှိရင်ထပ်ပြီးတော့ရေကြီးနေကြီးနေခါကျတော့ဒီဘယ်သူတွေမှသွားပြီးတော့အဲ့အဲ့နားကတကယ်ကိုစီးရေးပြင်ဆင်နေတဲ့တက်မှာနှစ်တို့သုံးတို့ကိုသွားပြီးတော့မှသူကရေသွားပြီးတော့ပေးကြည့်ထားတဲ့အခါကျတော့ဟိုစီးရေးပြင်ဆင်လို့မရအောင်မြန်တမင်တကာဒီရေကြီးနေတဲ့ဟာကြီးကိုပြည်သူကိုမကူညီဘဲနဲ့တမင်တကာများလွတ်ပေးလိုက်လေဆိုတဲ့ဟာလေဒါဖြစ်နိုင်ခြင်းဒါရကိုင်းလုံးမြင်ရတယ်ပေါ့နော်ပုံပုံဟုတ်တယ်ထက်ပြီးတွေးလို့ရတာပေါ့နော်ဟုတ်ဒီနေ့ကတော့ပေါ့နော်ဒီကျွန်တော်တို့ပြောသွားတဲ့အထဲမှာတော့ပြည်သူကိုအားရစေမဲ့ဇကားလေးတွေကတော့ကျွန်တော်တို့နည်းနည်းပါးပါးပဲပါတာပေါ့နော်နည်းနည်းပါးပါးပါတယ်အဓိကတော့မင်းအောင်လိုင်းကတော့ပြည်သူပေါ်ကျွန်တော်တို့တော်လိုင်းရေးတက်ဖွဲ့တွေအပေါ်မှာဘယ်လောက်ထိအောင်မြန်ဆက်ပြီးတော့ယုံမာအောင်မလဲဒီနေ့ယုံမာနေတဲ့ဟာတွေကိုကြည့်ပြီးတော့မှာပေါ့နော်နောက်ထပ်ဘယ်လောက်ထိယုံမာလာအောင်မလဲဆိုတဲ့ဟာတွေကိုဒါပြည်သူလူထုအနေနဲ့လည်းကြိုတင်ပြင်ဆင်ထားစေခြင်းတယ်ပေါ့နော်ကျွန်တော်တို့တော်လိုင်းတက်ဖွဲ့အနေနဲ့လည်းကြိုတင်ပြင်ဆင်ထားဖို့ရတာကျွန်တော်တို့အဲဒါညီကိုတွေတိတဲ့အတီလေးကိုပြန်လည်မျှဝေတာဖြစ်ပါတယ်ဗျဟုတ်အားလုံးပဲကျေးဇူးတင်ပါတယ်